2008 ဖွဲ့စည်းပုံအခြေခံဥပဒေပုံမှ436ပြင်ဆင်ရေးလက်မှတ်ရေးထိုးခဲ့တာကြောင့်ဖမ်းဆီးအကျဉ်းချခံခဲ့ရတဲ့ဗိုလ်မှူးကျော်စွာဝင်းကိုမြန်မာတန်တော်ဆင့်တရင်ဌာနကလူမှုရှေ့ဆောင်စုကိုဒီကနေ့ရန်ကုန်မြို့ဒေါ်ဖင်ခန့်မှမှပေးအပ်ချီးမြှင့်ခဲ့ပါတယ်။ဗိုလ်မှူးကျော်စွာဝင်းကို RFA တရင်နောက်မတ်ဝင်းရံမှုမြင့်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ဗိုလ်မှူးကျော်စွာဝင်းကဘယ်ပုံမှနဲ့များတရားစွဲခံရပြီးတော့ထောင်ကျခဲ့ရလဲရှင်။ကျွန်တော်တက်မတော်အဥပဒေပုံမှ65စစ်စည်းကမ်းစနစ်တကျရှိခြင်းကိုဖောက်ပြတ်တော်ကျူးလွန်မှုကိုပြုလုပ်တော်ပြုမှုနောက်တမရအုပ်ပရိပုံမှ41ကရေဘူးရအမိတ်သို့မဟုတ်ဒေသန္တရအမိတ်အတိအကျမဟုတ်သောအမိတ်တစ်ခုကိုအမိတ်မနာခံမှုပေါ့အဲဒီပုံမှနှစ်ခုနဲ့ကျွန်တော်တို့တရားစီရင်ပြီးတော့ဒီထောင်နဲ့နှစ်ချခဲ့ပါလေဟုတ်ကဲ့ရှင်အဲ့တော့ဗမူးစောဆောင်ဝင်းအနေနဲ့ပေါ့နော်ဒီဥစ္စာနဲ့ဒီလိုမျိုးအမှုနဲ့ထောင်ချလိုက်တယ်ဆိုတဲ့ဥစ္စာပုံမှာဘယ်လိုမြင်လဲရှင်ဘာကြောင့်ထောင်ချရလို့များထင်မိလဲရှင်အဲကျွန်တော်ကိုဒီလိုထောင်ချတာကတော့ဟိုဒီအကြောင်းကတော့လေပြင်းမှာဆင်သွားတယ်လို့ထင်ရှားနေပါတယ်အဲကျွန်တော်ကဒီ436လက်မှတ်ထိုးတယ်အဲတမတော်မှာလည်းဒီ436ပြင်ဆင်ရေးမလုပ်ရဘူးဆိုပြီးတော့အမိန့်နဲ့ညွန်ကြားချက်ထုတ်ထားတယ်အဲဒီလိုမျိုးထုတ်ထားတဲ့ဟာကလည်းအကြောင်းအားလျော်စွာကျွန်တော်ကတက်မှာမရှိတဲ့အခါကျတော့ကျွန်တော်မသိဘူးအဲဒီလိုမျိုးအကြောင်းတွေရှိတဲ့အခါကျတော့ဟိုကျွန်တော်လည်းပဲကျွန်တော်ယုံကြည်ချက်နဲ့ကျွန်တော်လက်မှတ်ထိုးလိုက်တယ်အထိုးပြီးတဲ့အခါကျတော့မှဟုတ်ပြီဒါကဒီအမိန့်ထုတ်ထားတာကိုဒီကောင်မသိဘူးလားဆိုပြီးတော့ကျွန်တော်အဲ့ဒီမှာပဲဖမ်းချုပ်တယ်ပေါ့အဖမ်းချုပ်ပြီးတော့အဲ့ဒီအကြောင်းနဲ့ပဲကျွန်တော်ဟိုအဓိကတော့အဲ့ဒီအကြောင်းနဲ့ပဲကျွန်တော်ပထမစုံကုံလုပ်တယ်ဆွဲချက်တွေလုပ်တယ်အဲစုံကုံရောဆွဲချက်တွေမှာရောအဓိကစုံကုံလုပ်တဲ့အခါမှာဆွဲချက်မှာကဘာပါလဲဆိုတော့ခုနကဟိုပုံမှန်65ဆိုတဲ့ဆွဲချက်ပါတယ်ပုံမှန်65ဒီတမရော်သားတိုင်းကိုမြည်သူကိုမဆိုမြည်သည့်ပုံမှန်မှာမကျူးလွန်မဲနဲ့ဒါဆွဲလို့ရတဲ့ပုံမှန်ဖြစ်ပါတယ်အဲဒီပုံမှန်နဲ့ဆွဲတယ်အဲ့တော့နောက်တစ်ခုကတော့ဆွဲတာကဟိုတမရော်ဒီအခြေခံဥပဒေကိုကာကွယ်ရမည်ဆိုတဲ့အခြေဖွဲ့စည်းပုံအခြေခံဥပဒေမှာအတန်းကြီးထားပါတယ်အဲအဲ့ဒါနဲ့ကျွန်တော်ကဟိုမကာကွယ်ဘူးဆိုတဲ့ပုံစံမျိုးနဲ့ဆွဲတယ်အဲနောက်တစ်ခုကတော့ဟိုဒီနိုင်ငံသားတိုင်းကနိုင်ငံဝန်တိုင်းတိုင်းကပါတီနိုင်ငံရေးကင်းရှင်းရမယ်ဆိုတဲ့အခြေခံဥပဒေမှာရေးထားတဲ့အချက်ရှိတယ်အဲအဲ့ဒါနဲ့ဆွဲတယ်ပေါ့အဲ့တော့အဲ့ဒီ၃ချက်မှာဟိုပုံမှန်65ကတော့ကျန်ခဲ့တယ်ဟိုနောက်၂ချက်ကတော့သူနိုင်ငံရေးအကျဉ်းသားဖြစ်သွားမှဆိုးလို့ဆိုတဲ့သူတို့မှရည်ရွယ်ချက်ရှိမှထင်တယ်အဲ့၂ချက်ကိုတော့ဖြုတ်ပစ်လိုက်တယ်အဲ့ဒီအစားအမိတ်မနာခံမှုဆိုတော့45ကရောက်လာတယ်အဲ့အဲ့ဒီနှစ်ခုနဲ့ဆွဲတယ်ဟုတ်ကဲ့ပါရှင်လူငယ်ချမ်းသာကွင်းနဲ့လူမြောက်ခဲ့တဲ့အချိန်ဒီဒီထောင်ထဲမှာဘယ်လောက်ထိနေခဲ့ရလဲရှင်ကျွန်တော်ထောင်ထဲမှာ၈လနေရပါတယ်အချုပ်ထဲမှာတော့9လနဲ့၁ရက်နေရပါတယ်ထောင်ထဲမှာနေရတဲ့အခြေအနေကတော့အထိုက်လျောက်သူလွတ်လပ်ခွင့်ရှိပါတယ်အဲတာမန်အကျဉ်းသားတွေနဲ့နီးတူပေါ့နီးတူမဟုတ်ပေမဲ့လည်းအဲကျွန်တော်အထိုက်လျောက်လွတ်လပ်ခွင့်ရှိပါတယ်အချုပ်ထဲမှာနေရတဲ့အပိုင်းကတော့ကျွန်တော်ကဟိုပြောရရင်ကကကြီးရဲ့အချုပ်သားဖြစ်တဲ့အတွက်ကျွန်တော်မှဟိုအဲ့တွေခွင့်တစုံတရာအခွင့်အရေးမရှိခဲ့ပါဘူးကျွန်တော်မှအပြင်ထွက်ရေချိုးခွင့်တောင်မရှိခဲ့ပါဘူးဒီလိုမျိုးနေတဲ့အချိန်မှာကျွန်တော်ရေမချိုးတော့ကျွန်တော်မှအနာတွေပေါက်လာတယ်အဲအနာတွေပေါက်လာတဲ့အချိန်ကျတော့မှဆရာဝန်စိတ်မချက်နဲ့မှကျွန်တော်ကိုရေချိုးခွင့်ပြုပါတယ်ရေချိုးခွင့်ကိုလည်းကျွန်တော်တိကျတင်ယူရပါတယ်အဲ့လိုအခြေအနေရှိပါလေဟုတ်ကဲ့ပါရှင်အခုလက်ရှိအပြင်မှာဒီဗိုလ်မှူးကျော်စွာဝင်းနဲ့ပတ်သက်ပြီးတော့ပြောဆိုနေကြတာတွေက NND ကနေပြီးတော့ကိုယ်စားလှယ်လောင်းအဖြစ်နဲ့ဝင်ရောက်ရှင်ပြိုင်မယ်လို့ပြောနေကြတယ်အဲ့ဒါတွေရောဟုတ်လားရှင်ဟောအဲ့လိုတော့မဟုတ်ပါဘူးကျွန်တော်ကိုမြည်တိတာဝန်ကိုပေးအပ်သည်မဆိုကျွန်တော်ဆောင်ရွက်ဖို့အသင့်ရှိတယ်ဆိုတဲ့အကြောင်းပါအဲ့တော့ပါတီကနေပြီးတော့လိုအပ်လို့အဲ့ဒီမှာအခုရွေးကောက်ပွဲမတိုင်ခင်မှာ NND ပါတီအနေနဲ့အမေစုပါတီအနေနဲ့ရွေးကောက်ပွဲအောင်နိုင်ရည်သည်လိုအပ်ချက်တစ်ခုဖြစ်ပါတယ်ဒီလိုအခြေတစ်ခုကိုအထောက်အကူဖြစ်ဖို့ NLD ပါတီရဲ့အကျိုးကိုဆောင်ရွက်မယ်လို့ပြောခြင်းဖြစ်ပါတယ်အဲ့ဒီအပေါ်မှာမှအခုလိုမျိုးလွတ်တော်အမတ်ကိုယ်စားလှယ်အဖြစ်ရွေးချယ်ပြီးတော့ဗေနီယာကပါဝင်စေခိုင်းတဲ့ဖြစ်ဖြစ်ဘလိုတော်မျိုးပဲဖြစ်ဖြစ်နေရာဒေသမရွေးလူမျိုးစွဲမရွေးကျွန်တော်ပါတီကနေပေးအပ်လာမယ့်တာဝန်ရှိရင်ကျွန်တော်ထမ်းဆောင်မယ်လို့ကျွန်တော်ကမန္တလေးသတင်းစာရှင်းလင်းပွဲမှာကျွန်တော်ပြောဆိုခဲ့ခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါရှင်နိုင်ငံရေးလောကတွေကိုရောဝင်ရောက်ပြီးတော့ဝင်ရောက်ဖို့အတွက်ကိုဆုံးဖြတ်လိုက်ပြီလားရှင်အဲ့ဒီအတွက်ဘလိုများဆက်ပြီးတော့ရှေ့ဆက်လှုပ်ဆောင်သွားပြီများရှိလဲရှင်ကျွန်တော်အမေစုနဲ့တွေ့ဆိုကြတာမှန်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဂါရဝါပြုံတစ်ခုပါပဲဂါရဝါပြုပြီးတော့အမေစုကနေပြီးတော့ဒါအမေစုဝမ်းတာတယ်ဒါလေးတော့ဒီလိုလုပ်ပေးပါဒီလိုတာဝန်ပေးခဲ့တာရှိရင်ကျွန်တော်အဲ့ဒီတာဝန်ကိုဆက်လက်ထမ်းဆောင်မှုအတွက်ကျွန်တော်တာဝန်တစ်ခုကျွန်တော်တောင်းခံခြင်းတဲ့သဘောနဲ့ဒါအမေစုကိုဂါရဝါပြုတဲ့သဘောနဲ့ကျွန်တော်တွေ့ဆုံခြင်းတစ်ခုပဲဖြစ်ပါတယ်အဲတီးကြတင်ပြပြီးပြောဆိုစရာမရှိပါဘူးဟုတ်ကဲ့ပါရှင်မြန်မာတန်တော်ဆင်းကပေးတဲ့လူမှုရှေ့ဆောင်စုကဗိုလ်မှူးကျော်ဆောင်ဝင်းကိုဘလို့အချက်လက်တွေကြောင့်ပေးရလို့ပြောလဲရှင်မြန်မာတန်တော်ဆင်းကလူမှုရှေ့ဆောင်စု5ဦးပေးခဲ့ပါတယ်အဓိကကတော့ဟိုတိုင်းပြည်အတွက်ဒါဒီလူတွေကတော့ဟိုကိုကြိုးစွန်ပြီးတော့တိုင်းပြည်ရဲ့လူအချက်
အမှန်တရားတစ်ခုကိုဖြည့်ဆွမ်းပေးခဲ့တယ်။စိုးရတရားတော်လကောက်အဖွဲစည်းတော်လကောက်အာဏာပိုင်တော်လကောက်ဒီလိုမျိုးတွေကဖိနှိပ်ချုပ်ချယ်တာတွေရှိပါတယ်။အဲဒီလိုဖိနှိပ်ချုပ်ချယ်တဲ့အခါမှာပြောလို့ရှိရင်အမှန်တရားဘက်ကရက်တီခဲ့တဲ့တယောက်အနေနဲ့ဒါလူလူရှေ့ဆောင်စုပေးတယ်လို့ကျွန်တော်ယူဆပါတယ်။ဒါကျွန်တော်လည်းလူလူရှေ့ဆောင်စုရတယ်မဖြစ်ဖြစ်အောင်လည်းရတယ်။နောက်ဦးဆန်းစင်လည်းရတယ်။နောက်ဒေါ်ညိုညိုသင်းရတယ်။နောက်ဦးရောဘတ်ဆန်းအောင်ရတယ်။အဲဒီလိုမျိုးကိုကျိုးမဖက်ဖဲနဲ့တိုင်းပြည်အကျိုးကိုရှေ့ရှုဆောင်ရွက်နေတဲ့သူတွေကိုဒါပေးပါတယ်ဒီလူပေးတဲ့အခါမှာဟုတ်ပြီလူလူရှေ့ဆောင်သူပေးပြီဒါလူလူရှေ့ဆောင်စုပေးတဲ့လူတွေကဒါတွေထိုက်တန်ရလားဆိုတာကဟိုကျွန်တော်အနေနဲ့ဒါမြင်တဲ့အခါမှာဒီ၅ဦးလုံးထိုက်တန်ပါတယ်အဲဘာကြောင့်လဲဆိုတော့ဒီလူလူရှေ့ဆောင်စုရခဲ့တဲ့လူတွေဒီအမှန်တရားရဲ့လိုအပ်ချက်ကိုတစိတ်တပိုင်းဖြည့်ဆည်းခဲ့တဲ့လူတွေဖြစ်ပါတယ်တိုင်းပြည်တရက်အနေနဲ့ပညာရှိတဲ့လူတိုင်းဒါတွေးကြည့်ရင်သိပါတယ်အဲ့တော့အမှန်တရားရဲ့လိုအပ်ချက်ကိုဖြည့်ဆည်းဖို့ကျွန်တော်တို့အသက်ရှင်နေတာပဲဖြစ်ပါတယ်အခုလိုမျိုးဖြည့်ကြပေးတဲ့အတွက်ဘုံမှုကျော်ဆောင်ဝင်ကိုကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျ